ကိုညင်ညီတောင်ကြီး live channel ရဲ့ချစ်မိတ်ဆွေများအားလုံးမင်္ဂလာပါဒီအစီအစဉ်ကနေနေပဲအသီးသီးမှရှိတဲ့အောင်မြင်သူများနဲ့အသိပညာရှင်အတတ်ပညာရှင်များကိုဖိတ်ခေါ်ပြီးသူတို့ရဲ့ငယ်ဘဝအမှတ်တရတွေအကြောင်းရှင်းဆိုင်ဖြတ်သန်းခဲ့ရတဲ့အခက်အခဲတွေအောင်မြင်မှုလမ်းကြောင်းပေါ်ရောက်ဖို့အတွက်ကြိုးစားခဲ့ရတဲ့ခြေလှမ်းတွေကိုစင်စမပြတ်ဓာတ်ရိုက်ထုတ်လွှင့်တင်ဆက်ပေးနေတာဖြစ်လို့ချစ်မိတ်ဆွေများအတွက်အတွေ့အမြင်သက်တွေစိတ်ဓာတ်ခွန်အားတက်စရာတွေပေးနိုင်မယ်။ကိုညင်ညီတောင်ကြီး live channel ကိုညင်ညီတောင်ကြီး channel ရဲ့ဒီနေ့အစီအစဉ်ကိုပြည့်မြအောင်မြင်အောင်ကူညီပေးသူက Beholder Z 400 gram စံချစံကုမ္ပဏီဖြစ်ပါလေ။ဒီ ਉਸ ਸੰਜਾ ਸੰ ကို women thermosley club ကပြန်ချလာဖြစ်ပြီးစစ်မှန်တန်ရှင်းတဲ့ကုန်ကြမ်းပစ္စည်းတွေနဲ့အဆင့်မြင့်စွာပေါင်းစပ်ထုတ်ထားပါတယ်။ဒီ ਉਸ ਸੰਜਾ ਸੰ အချော့ခံတယ်မကြည်ဘူးကြော်စားလို့ကောင်းတယ်ကြည်ဟုတ်တဲ့ထည့်သွင်းချက်တွေရတာရတာကောင်းတယ်ဆိုပြီးနာမည်ရနေတာပါ။ဒါကြောင့်အရေးသေးကောင်းမွန်တဲ့ဒီ ਉਸ ਸੰਜਾ ਸੰ 400 gram ထုတ်ဖို့ဒီနေ့ပဲအမြင့်မြို့ဆိုင်လိုက်မှာမိညာဝယ်ယူအားပေးကြဖို့တက်တူလိုက်ရပါတယ်။ကျေးဇူးတင်ပါတယ်ခင်ဗျာ။အညာကျမ်းပါရှင်2019ခုနှစ်ဇန်နဝါရီလ25ရက်တောက်ချာနေ့ညလလတဲ့အားရှက်တန် RFA ရေဒီယိုစစ်စင်တွေကိုအမေရိကန်ပြည်ထောင်စုဝါရှင်တန် DC ကနေတိုက်ရိုက်ထုတ်လွှင့်နေပါပြီရှင်ချစ်မိတ်ဆွေများအလုံးမင်္ဂလာပါကိုကြီးတောင်ကြီး channel နဲ့ကြိုဆိုပါရစေဒီနေ့ကျွန်တော်ဖိတ်ခေါ်ထားတဲ့ပုဂ္ဂိုလ်ကတော့ Maryland မှာနေတဲ့စာရေးဆရာမအခက်မှာဖြစ်ပါတယ်ခင်ဗျာခုနသူ့ရဲ့အတန်ကိုလည်းကြားလိုက်ပါလိမ့်မယ်မင်းဆွေတို့အမြဲတမ်းကြားနေတဲ့ RFA ကနေပြီးတော့အတန်တွင်းဌာနမှာအလုပ်လုပ်နေတဲ့ဆရာမလည်းဖြစ်ပါတယ်ခင်ဗျာကျူဆူလိုက်ရအောင်လားခင်ဗျာမင်္ဂလာပါဆရာမကြီးဟုတ်ကဲ့ရှင်မင်္ဂလာပါဟုတ်ကဲ့အခုလို့ကျွန်တော်ရဲ့ channel ကိုကြွားရောက်ပြည့်တဲ့အတွက်ဆရာမကိုကျေးဇူးတင်တယ်လို့ပြောပြရစီအခုအဲ့ဒီမှာတော့ဟိုအေးလိုက်ရင်ကြားရောက်တော်တော်အေးနေမှာပေါ့ဟုတ်ကဲ့ရှင်ဒီနှစ်ကတော့ဒီအချိန်ကြီးအေးဆုံးပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဆရာမကြီးဆရာမအကြောင်းကိုလေကျွန်တော်ကတော်တော်လေးတိချင်လာလဲပါတာပါเนาะဆရာမရဲ့အတန်ကိုလည်းကျွန်တော်ကဟိုရေဒီယိုမှာနေ့တိုင်းနားထောင်တော့နေ့တိုင်းကြားရတယ်ဆိုတော့ဆရာမရဲ့ဒီစာပြေဟောပြောပွဲကိုဘေးအိန္ဒိယမှာတစ်ခေါက်လာတော့ကျွန်တော် YouTube မှာတစ်ခေါက်ကျော်ကြည့်ဘူးတယ်ဟုတ်ကဲ့ရှင်ဟုတ်ကဲ့အဲ့တော့ကျွန်တော်ဟိုအင်တာဗျူးလို့တတ်မှတ်ထားပြင်မဲ့ဆရာမနားနေပြီးတော့တင်ယူတဲ့အပိုင်းလည်းကျွန်တော်ရှိပါတယ်ခင်ဗျာဟုတ်ကဲ့ပါအဲ့တော့ကျွန်တော်ထိတ်ဆုံးမေးချင်တဲ့မေးခွန်းကဘာများဖြစ်မလဲဆိုတဲ့အခါကျတော့ဆရာမရဲ့ဒီငယ်ဘဝနဲ့ပေါ့เนาะစာရေးဆရာဖြစ်တည်လာတဲ့ပုံလေးကိုကျွန်တော်ပြောပြပါလားဗျာကျမငယ်ဘွားတော့ပြောရမယ်ဆိုရင်ကျမကအဖိုးအဖွာအမေအတော်မာကြီးပြီးတော့ဒီမောင်နှမဝမ်းခွဲတွေရဲ့တဝက်လောက်ပေါ့အကုန်လုံးကအကြောင်းဆရာမတွေဆိုကျမအကြောင်းဆရာမျိုးရိုးလို့ပြောရမှာပေါ့နော်ဟုတ်ကဲ့ပြီးတော့ကျမကတိုင်လဲဒီ1988အရေးခင်းဖြစ်လို့တက်တူတွေ3နှစ်လောက်ပိတ်တဲ့အချိန်မှာကျမကိုယ်တိုင်လဲအကြောင်းဆရာမအတွက်ပဲအကြောင်းဆရာမအဝင်လုပ်ခဲ့ဘူးတဲ့ဆိုတော့ကျမတို့ကတကယ်ကိုအကြောင်းဆရာမျိုးရိုးအစ်စ်ပါပဲဒါပေမဲ့ဒီစာပေသွေးပေါ့စာပေစာရေးခြင်းနဲ့စိတ်စာဖတ်တာကိုကြိုက်တဲ့စိတ်ကတော့ခိုးငငယ်လေးကပါလာတာပေါ့လေအဲ့ဒါကတော့အားရဲ့ဒီအမေဘက်ကအဖွာရောအဖေဘက်ကအဖွာရောအဖေကိုယ်တိုင်ရောကစာအင်မတန်ဖတ်တဲ့သူတွေပေါ့ဟုတ်ကဲ့အဲ့ဒီသွေးဘာစီမှာပါလာတယ်ပေါ့အဲအဲ့တော့ဒါပေမဲ့ကျမကကြတော့ဖတ်ယုံနေမှာကပဲနဲ့ဒီရေးတဲ့အဆင့်အထိပို့ပြီးတော့သွေးကများသွားတယ်ပေါ့နော်များသွားတာကဒီအလယ်တန်းကျောင်းလောက်မှာကတည်းကကျွန်တော်တို့ဟိုကံကောင်းထောက်မှသွားပဲကျွန်တော်တို့အလယ်တန်းလောက်ထဲရဒီနေမှာနေတယ်ဆိုပေမဲ့လေကျွန်တော်တို့ဒီကျောင်းနေရက်စာဆောင်ဆိုတာမျိုးလေးတွေရေးခွင့်ရခဲ့တယ်လေဟုတ်ကဲ့ကျေးဇူးပေါ့နော်အဲ့ဒီမှာတွေကစပြီးတော့လက်သွေးခွင့်ရတယ်ပေါ့အဲ့တော့အဲ့ဒီကနေစပြီးကျွန်မလည်းဘယ်သူဖတ်ဖတ်မဖတ်ဖတ်ပေါ့နော်သူဟိုဝါသနာပါတာအောင်ပါတော့ရေးဖြစ်တယ်ဒီဖြစ်တဲ့အခါကျမရဲ့ဒီတူဒီတော့ပင်နိုင်ပြိတက်ကကျမအဖက်ကျမအမေရဲ့အမေကျမအမေဘက်ကအဖွားပေါ့ဆိုတော့အဖွားကိုကျမပြရတယ်အဖွားကလည်းပင်နိုင်မင်းမင်းယူဖတ်ပေးတယ်အဲ့ဒီမှာအဖွားပြောလိုက်တဲ့စကားလေးတခွန်းကကျမအတွက်ဟို
လို့ပြောမလဲနမိတ်လို့လည်းပြောလို့ရတယ်ပြီးတော့ကျွန်တော်ဘုံမမမျောအိမ်မမမဲ့ရဲတဲ့ဘဝတစ်ခုအတွက်တွန်းအားလည်းဖြစ်ခဲ့တယ်ပေါ့သူကကျွန်မရေးသမားရဲ့တန်ခံဖတ်ပြီးတော့သူကအာငါမီးကစိုက်ကြမှာဖြစ်နိုင်တယ်ဆိုကျွန်မအသက်5တန်းဆိုတော့ဘယ်လောက်ရှိမလဲ12နှစ်13နှစ်ပေါ့ဟုတ်ကဲ့ပြောခဲ့တာပေါ့ဆိုတော့တကယ်တော့ကျွန်မကခုနပြောသလိုပဲဒီစိုက်ရေးဆရာတယောက်ဖြစ်ဖို့ဘာနောက်ခံဘာမျိုးရုံးမှလည်းမရှိဘူးလေဘာဆက်လုပ်ရမလဲဆရာတယောက်ဖြစ်အောင်ဘယ်လိုလုပ်ရမလဲမှန်းလည်းမသိဘူးဘယ်လိုဆက်သွယ်ရမလဲမှန်းလည်းမသိဘူးဒါပေမဲ့ကျွန်မရဲ့မသိစိတ်ထဲမှာကျိတ်ပြီးတော့အိမ်မက်မက်နေတာကျွန်မကိုကျွန်မလည်းမသိဘူးဒါပေမဲ့အဖွားအဲ့လိုလှုပ်ခနဲပြောလိုက်တဲ့စကားတခွန်းကအဲ့ခါကျွန်မအိမ်မက်ဆိုတာကိုကျွန်မသတိထားလိုက်ပြီတာပေါ့ဆိုတော့အဲ now ဒီဖြစ်စာရေးဆရာအဖြစ်ရက်တီဖြစ်သွားတာကတော့ဒီ88ရေးခင်းနဲ့ဆက်ဆက်သွားတာပေါ့လေဟုတ်ကဲ့ဆရာတောင်းနေ3နှစ်လောက်ပြစ်လိုက်တော့ကျမအချိန်နဲ့အများကြီးရပါတယ်အဲကျမခုနပြောသလိုနေကကျမမဥပင်ရပါနေရာတွေတိုင်းဆိုတော့ဟုတ်ကဲ့တက္ကသိုလ်မှာကျောင်းတက်ပြီမဲ့ဒီကျောင်းပိတ်လို့မဥပင်ပြန်တဲ့အချိန်မှာကျမအချိန်နဲ့အများကြီးရတော့စာတွေပို့ဖတ်ဖြစ်တယ်ပြီးတော့ပို့ပြီးတော့လည်းဒီဟိုစာလေးတွေကိုကြိုးစားပြီးရေးဖြစ်တယ်ရေးပြရတော့လက်ထက်မှာများများပေါ့အမအပုတ်10ပုတ်ပုတ်20လောက်အထိစုမိလာတဲ့အချိန်မှာကျွန်မရန်ကုန်ကိုတက်ပြီးတော့ကျွန်မနဲ့ဘာသနာတူတငယ်ချင်းတွေပေါ့ဟိုတက်ကတူတက်ကလေးဘဝလည်းလူစွာဒီတူရစုမိကြတဲ့သဘောဟာရှိအောင်ရှိတော့တက်ဆက်တက်ကလေးကလည်းဒီစာပြေဝါသနာပါတဲ့တငယ်ချင်းတွေနဲ့ခင်းနေကြပြဆောင်လေးတွေစုထုဖြစ်တာမျိုးတွေရှိရလေရှိတော့အဲ့ဒီတငယ်ချင်းတွေနဲ့ပဲကျွန်မတို့ဒီကျွန်မလက်ထက်မှာရှိခဲ့ဝိထုတို့လေးဒီတည်းကစိတ်ကြိုက်ပေါ့သူတို့လည်းဝိုင်းစဉ်းစားပြီးကိုယ်လည်းဝိုင်းစဉ်းစားပြီးဝိုင်းစဉ်းစားပြီးတော့ဒီ1989ခုနှစ်မှာမဂ္ဂဇင်း၄ခု၅ခုလောက်ကိုကျွန်တော်တို့တရက်ထဲလိုက်ပို့ချတာပေါ့ဟုတ်ကဲ့ပို့ပြီးတော့ကျွန်မရဲ့ကုသိုလ်ကံလို့ပဲပြောရမှာပေါ့ဒီလားပို့လိုက်တယ်နောက်လားကနေစပြီးတော့ကျွန်မပို့တဲ့ဝိထုတွေကမဂ္ဂဇင်းနေမှာအဲစက်တဲ့စိုက်တဲ့စက်တိုက်ပါလာလိုက်တာဆိုတော့ကျွန်မလည်းအားရှိသွားတယ်။နောက်ကိုလည်းမယုံနိုင်တယ်လို့ဖြစ်သွားတယ်ပေါ့လေ။အဲအဲ့ဒီတော့ဟိုဆက်ရေးဖြစ်သွားတယ်ပေါ့။အဲ့တော့အဲ့ကတည်းကနေရေးလိုက်တာဒီနေ့အထိပဲဆိုတော့ဆိုတာကျွန်မကစာရေးသူတယောက်ဘဝရဲ့အချင်းချုပ်ပဲဆိုတာ။ဟုတ်ကဲ့ဆက်မအဲ့စာရေးပြီဆိုတဲ့ခါကျတော့လေကို့မှာ idol တွေရှိမှာပေါ့နော်။ကို့အားကြားတဲ့လူတွေ၊ကို့အတူယူရတဲ့လူတွေ၊ကို့အဖတ်များတဲ့စာတွေရှိတဲ့လူတွေပေါ့နော်။အဲ့စာရေးဆရာတွေကြားအဲ့ထဲနေတယောက်လောက်ရွေးထုတ်ပြီးတော့မှစာနမူနာဖြစ်တဲ့အကြောင်းလေးကိုဘယ်လိုကြောင့်ဖြစ်တယ်လဲဆိုတာလေးကိုထည့်ပြပြပေးပါလား။ဆိုရင်တော့ဟိုတယောက်ဆိုတာထက်ငနေပေါ့နော်၃-၄ယောက်ပေါ့။ငနေလောပါကြီးရအောင်။ဟုတ်ကဲ့။ဆိုတော့ကျွန်မကတော့အမှန်တမ်းပြောရင်တော့ဒီယတစာပေရေးတဲ့သူအားလုံးကိုအထင်ကြီးတာအားကြတာပါပဲ။အားလုံးကကျွန်မအတွက်စံပြလေးပါပဲ။ဘာဖြစ်လို့လဲဆိုတော့ဒီဘောပင်လေးတစ်ချောင်းfounding လေးတစ်ချောင်းနဲ့လူတွေရဲ့ဘဝတွေအများကြီးကိုပေါ့နော်လူတွေရဲ့ကံကြမ္မာတွေရဲ့အားကြီးကိုအဲလူတွေကိုပြီးတော့ငိုအောင်ရီအောင်ဝမ်းနေအောင်တနာအောင်ဒီယတဘောင်းစုံခံစားရအောင်လုပ်နိုင်တယ်ဆိုတာအရန်ကိုခန်းထားတဲ့အလုပ်တစ်ခုလို့ကျွန်မထင်တယ်လေဒီဟုတ်ကဲ့ငယ်လေးရပေါ့ကျွန်မစာချက်စာဖတ်သူတယောက်ဘဝလေးရပေါ့ဟုတ်ကဲ့ရဟိုဒီအလုပ်ဟာဟိုကျွန်မစိတ်ထဲမှာတော့တကယ်ကိုဒီတိုင်းပြည်ကြီးတစ်ခုကိုအုပ်ချုပ်ရတယ်လို့ကဘာကြီးတစ်ခုကိုဖန်ပြရတယ်လို့ပဲသူကဘာနဲ့သူမှန်တာဟောမှန်တာဟောဆရာမဆိုတော့အဲ့တော့ကျမကအဲ့နောက်ဒါပေမဲ့ဖန်ပြရတယ်လို့အုပ်ချုပ်ရတယ်လို့ဆိုတော့လည်းပဲလူမြင်သူမြင်မဟုတ်ဘူးနောက်ကွယ်ကနေဖန်ပြရတာလေစာရေးဆရာဆိုတာမျိုးကဒီလူလုံးထွက်ပြရတဲ့အမျိုးအစားမျိုးလည်းမဟုတ်ဘူးဆိုတော့ကျမကလည်းအဲ့ဒီအနေထားကိုကြိုက်တယ်အနောက်ကနေပြီးတော့နောက်ကွယ်ကနေပြီးတော့ကဘာကြီးတစ်ခုဖန်ဆင်းရတဲ့သူတယောက်ဘွားကိုကြိုက်တယ်ပေါ့ဟုတ်ကဲ့ဆိုတော့ခုနပြောတဲ့ဒီကိုယ့်အပေါ်မှာလွှမ်းမိုးတဲ့သူတွေကိုယ့်ရဲ့ idea ဖြစ်တဲ့လူတွေဆိုတဲ့နေရာမှာကြတော့ဟိုဥပမာဆိုတော့ဒီဗမိုင်းမှာလည်းနာမည်ကြီးပါတယ်เนาะဒီ American Science ဆရာမ Margaret Mitchell ရဲ့ Gone with the Wind ပေါ့လေယူတုံတုံပေါ့လေဟုတ်ကဲ့အဲ့လိုအဲဝတ္ထုမျိုးပေါ့ဒီတမိုင်းလည်းပါတယ်ဘဝတွေလည်းပါတယ်အချစ်လည်းပါတယ်ဘုဒ္ဓနာတွေလည်းပါတယ်เนาะအဲ့လိုမျိုးဝတ္ထုမျိုးတပုတ်ကိုဖတ်လိုက်ရတဲ့အခါမှာခုနပြောသလိုပဲကဘာကြီးတစ်ခုကိုမြင်လိုက်ရတယ်လို့ပဲလीကျမတို့အကုန်လုံးသိသွားရတာ
ကျွန်တော်အဲ့ဒီဝတ္ထုကိုဖတ်ကြတယ်အဲ့တော့ကျွန်တော်တော်တော်ငယ်ပါသေးတယ်ဒီတကယ်ကိုအလယ်တန်းအကြောင်းသူအထက်တန်းမူလာတန်းအကြောင်းသူတာတာအလယ်တန်းအကြောင်းသူငယ်ငယ်လေးတယောက်ခေါ်ရပဲရှိပါတယ်ကျွန်မအဖေလေးအဖွားလေးကဖတ်တာဟုတ်သူတို့စာအုပ်စင်မှာရှိတဲ့ဟာလေးလိုက်ဖတ်တော့ဒီစာအုပ်တွေကကျွန်မငယ်ငယ်လေးကတည်းကမြင်နေရတဲ့စာအုပ်တွေပေါ့လေဆိုတော့အဲ့ဒီအဲ့ဒီလိုမျိုးစ
ပြီးတော့ကျောင်းရင်အားကြတယ်ပေါ့နော်ဟုတ်ကဲ့ဒီကျွန်မပထမဦးဆုံးခေါင်းထဲမှာစွန့်နေတဲ့စာအုပ်စာရေးဆရာမပေါ့နောက်ဗမာစာရေးဆရာမတဲ့မှာကြတယ်နော်ဒီလူတွေရဲ့စိတ်ကိုတိတ်လွန်အားကြီးတယ်ဟိုပြီးတော့လူတွေရဲ့စိတ်ကိုလည်းလှောက်ခတ်အောင်ရှင်းနိုင်လွန်အားကြီးတယ်ကျွန်မကြီးကြည့်ပေါ့ဟုတ်ကဲ့သူဆိုလို့ရှိရင်တချောင်းနဲ့လူတယောက်ရဲ့အကျင့်စရိုက်ကိုတချောင်းနဲ့ပေါ့အောင်
တော့မမအင်းရတို့ဆိုပြန်တော့လေဒီလူရဲ့လူဘဝရဲ့သဘောတဘာဝဒီတဘာဝကြမှုတွေတည်းကနေလဲမလွတ်ကင်းရဘူးအဲမလွတ်ကင်းရပါပေမဲ့လှလှပပလေးဖွဲ့သွားနိုင်တာပေါ့နော်အဲ့ဒါမျိုးကျွန်မအရင်အားကြတယ်ဟုတ်ကဲ့နောက်တစ်ခါနောက်အဲ့ဒီနောက်ပိုင်းကြတဲ့တော့ဒီဆမဝင်းဝင်းလက်တို့နော်တကယ်ဟိုဟိုစာဟိုတွတ်တွတ်ဟိုနွဲ့နွဲ့နှောင်းနှောင်းပြည့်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 နဲ့လူဟိုလူတယောက်ရဲ့ဘဝကိုနွဲ့နွဲ့နှောင်းနှောင်းပြည့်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 ရိုးရိုးရှင်းရှင်းနဲ့လှအောင်ရေးသွားတာလေဟုတ်ကဲ့ဒီဟာဆိုပြန်တော့ဒီမကျူးပေါ့သူကကြတော့ဆမကြီးဟုတ်ကဲ့ပြင်မိပြီးတော့အမှုပညာအားကောင်းနေအဲ့ဒီလူတွေကိုကျွန်မအားကြခဲ့တာပေါ့ဟုတ်ကဲ့ဆရာမအခုဟိုတစ်ချိန်တုန်းကလည်းလေနိုင်ငံရေးအချင်းသားဖြစ်ခဲ့ဘူးဆိုတော့ကျွန်တော်ဖတ်ထားဘူးတယ်အဲ့တော့ဒီထောင်တွင်းအချင်းကြတဲ့အနေထားနေပြီးတော့မှဘာတွေလေ့လာမိခဲ့လဲအဲ့ဒါတွေဟိုအခြေပြုပြီးတော့ရေးခဲ့တဲ့ဆောင်းပါးတွေတော့ကျွန်တော်ပြောပြလို့ရမလားဟုတ်လားဟုတ်ကဲ့အဲ့တော့ဆိုတော့နှစ်ပိုင်းပြောရမှာပေါ့နော်ဒီအဲထောင်ကြတဲ့အတွက်ထောင်တွင်းအတွေ့အကြုံကိုအခြေခံပြီးတော့ရေးပြတာကတော့အများကြီးမရှိပါဘူးရှိခဲ့တာလေအထောင်ကျမတို့လူတွေထောင်ကလွတ်တဲ့အချိန်မှာကမြန်မာနိုင်ငံမှာကဒီစပယ်စီစီရေးဆိုရရန်ဟိုတင်းကျပ်ဆိုးရနေတဲ့အချိန်ကိုဆိုတော့ကျမတို့ဘလို့ရေးရေးထောင်အကြောင်းမဟုတ်ဘူးရိုးကိုယ့်ရဲ့ခံစားမှုလေးကျမမမရရဥပမာအဲကျမစပွဲပေါ်မှာအဲဟိုစပွဲပေါ်မှာစပွဲကင်းရအနဲ့ရောင်လေးပေါ်မှာကျမနှင်းစီအနီရောင်ပန်းအိုးလေးထိုးထားတယ်ဆိုတော့ဝတ်ကျမရဲ့ဝတ္ထုလိုတွေမှာအဲ့ဒီအကွက်ကလေးတစ်ကွက်ထည့်ရေးတာတော့ကျမဝတ္ထုလိုတစ်ပုဒ်လုံးဖြုတ်အဆုတ်ခံလိုက်ရတာမျိုးတွေရှိခဲ့ဘူးလေအဲ့လောက်ထိတင်းကျပ်ခဲ့တာဟုတ်ကဲ့ဒါတော့ဒါကျမကထောင်ချောင်းရေးတာမဟုတ်ဘူးကျမမှကျမစိတ်ခံစားမှုအရာကျမဝတ္ထုတွေမှာလိုက်ဖက်မယ်ထင်လို့ဒီလိုအကွက်ကလေးတစ်ကွက်စာချောင်းလေးတစ်ချောင်းစာပိုက်ကလေးတစ်ပိုက်ထည့်ရေးလိုက်မိတာပေါ့နော်အဲ့လိုမျိုးတင်းကျပ်တဲ့အချိန်မျိုးဆိုတော့ကျမတို့ဒီထောင်တွင်းအတွေ့အကြုံကိုစာတပုတ်ရေးဖို့ဆိုတော့တော်တော်ခက်တယ်ဒါပေမဲ့ကျမရရင်ရတယ်တော့ဝိုက်တော့နင်းနေရေးခဲ့တာလေးရှိပါလေဒါပေမဲ့အောင်အတွေ့အကြုံတက်တက်ဆိုပြီးတော့ရေးခဲ့တာကတော့ဒီမမမဂ္ဂဇင်းထဲမှာအဲပါလာတာပေါ့လေပါလာတာတခုရှိရဲ့နှစ်ဆင့်ဆိုတာအဲကျမထင်နေကလျာမဂ္ဂဇင်းလားမသိဘူးအဲ့ဒီမှာတပုတ်ကတော့လွတ်လွတ်ကျွတ်ကျွတ်ထွက်သွားတယ်ပေါ့နော်လွတ်လွတ်ကျွတ်ကျွတ်လွတ်လွတ်ကျွတ်ထွက်သွားတယ်ဆိုတော့လေထောင်အတွေ့အကြုံဆိုတာထက်ကျမတို့တို့ရဲ့ဟိုပါပေါ့ဟိုထောင်ထဲမှာတော့အဲချက်ခဲ့ကြတယ်ခင်ခဲ့ကြတယ်သူစီညီညွတ်ဂရိတွေပြီးခဲ့ကြတယ်ပေါ့ဘသူကအိန္ဒိယရောက်သွားရင်တရားကိုတရားဘလို့ကုညီကြမယ်ဟုတ်ဟိုပံ့ပိုးကြမယ်ပေါ့ဒါပေမဲ့တကယ်တမ်းကိုယ့်အိမ်ကိုပြန်ရောက်သွားတဲ့အခါကျတော့သူကပဲအရင်အိမ်ရောက်ရောက်ကိုကပဲရောက်ရောက်တကယ်တမ်းကိုဘဝတွေလည်းကိုရောက်သွားတဲ့အခါကျတော့ကိုဂရိပြီးခဲ့တယ်လို့ကိုဂရိပြီးခဲ့တော့မဖြစ်တော့ဘူးဆိုတော့အဲ့ဒီဟုတ်ကဲ့ကျွန်မဟိုနောင်တာပေါ့နောင်တာရတဲ့အစိတ်ကလေးနဲ့ရေးတဲ့ဝိတ္ထုလေးပေါ့လေအဲ့ဒီခါလေးတပုတ်လွတ်လာတယ်နောက်တစ်ခါဒီထောင်တွင်းအတွေ့အကြုံကိုပဲခုနပြောသလိုစာပေစီစီရေးတွေဘာတွေကိုမစင်းသားပဲနဲ့အတဲ့ပေါ့တက်တက်ရေးတဲ့ဝိတ္ထုတပုတ်ကအဲဝိတ္ထုမဟုတ်ဘူးအဲ့ဒါကျတော့ဆောင်းပါပေါ့နော်ဟုတ်ကဲ့အဲ့ဒီဆောင်းပါကကျတော့နှစ်ပုတ်အဲ့ဒါကျတော့ကျွန်မနာမည်ရင်းနဲ့မရေးဘူးအဲ့ချေကနာမည်ရင်းနဲ့ရေးလို့လည်းမရဘူးပေါ့နော်အဲ့တုန်းက AR တွေမဂ္ဂဇင်းမှာကျမနာမည်ဟွက်နေကျမထောင်ထဲမှာထောင်ကြတယ်အဲပြီးတော့ထောင်ထဲရောက်မှမှတခါထပ်ပြီးတော့နောက်ထပ်အပြစ်ပေးတဲ့အနေနဲ့ဒီတေတံပေးတဲ့သူတွေကိုထားတဲ့
ချိုးထိုက်ခေါ်တာပေါ့ချိုးထိုက်ခေါ်ထပ်ပြီးတော့ဆောင်းလိုက်ရတယ်အဲ့ဒီအကြောင်းရှိတဲ့ဟိုပါဆောင်းမပေါ့လေဆောင်းမအဲ့ဒါတော့ကျမတို့ရေးတာတပုတ်တည်းရေးတာပါဒါပေမဲ့မဂ္ဂဇင်းကနှစ်ပိုင်းခွဲပြီးတော့သူတို့ထည့်လိုက်တယ်ဆိုတော့နှစ်ပုတ်ဟုတ်ကဲ့ဆိုအဲ့ဟာကတော့ထောင်ချောင်းကိုတက်တယ်ရေးတာပေါ့လေနာမည်လဲခွဲနာမည်လဲဝတ်ပြီးတော့ရေးတယ်နောက်တစ်ခါအဲ့တုန်းက area ကပြည်ထဲမှာမဟုတ်ဘူးလေထိုင်းမှာဟုတ်ကဲ့ဆိုတော့အဲ့တော့အဲ့ဒါကတော့အတက်ပေါ့လေနောက်အရေးအကြီးဆုံးတပုတ်ကတော့ဝတ္ထုလက်ခေါ်မှာပေါ့ကျမထောင်ထဲမှာခင်ခဲ့တဲ့တငယ်ချင်းပေါ့သူလဲတည်တန်းကြခံရနာမယ်မချူးဆိုတာသူ့အကြောင်းကိုကျမတို့ကျမရေးတာပေါ့ဟိုရေးတာကတော့ကျမတို့ထောင်ထဲမှာစုံရတယ်ဒိုင်ယာကိုစီနဲ့ဒီအဲနောက်ခံအကြောင်းတရားကိုစီနဲ့ပေါ့လေဟုတ်ကဲ့ဆောင်းတော့မှာလဲအဲဘဝကဘလောက်ကွဲပြားကျမတို့ဒီထက်ရောက်လာတဲ့အကြောင်းရင်းကတော့တူတူပဲလေဟုတ်တယ်ကျမပါကြီးကိုပါဝင်ပတ်သက်မိလို့စိတ်ဝင်စားမိလို့အဲ့ဒီဟာလေးကိုကျမအခြေခံပြီးတော့ရေးတာပေါ့နော်ဒါပေမဲ့ကျမကကျမရဲ့အတွေ့အကြုံကိုစာရေးဆရာဆိုတော့လေစာရေးအဲကိုယ်ပြိတက်ကိုရေးတာကိုဖတ်စီချင်တာပေါ့ဆိုတော့ဖြစ်နိုင်အဲစာပေစီလေးရှိရဆိုပေမဲ့လည်းလွတ်စေချင်တာပေါ့အဲ့ဒီခါကျတော့ကျမအဲ့လိုအခြေဝတ္ထုပုံစံလေးပေါပောင်းပေါ့လေအဲနည်းနည်းလေးစာပေစီလေးများလွတ်ကောင်းရဲ့ဆိုပြီးတော့ချစ်သူညပန်းကင်းဆိုတဲ့ခေါင်းစဉ်နဲ့လုံရင်းနေနဲ့ထုတ်တဲ့အချိန်မှာမထုတ်ခွင့်မရတော့ဘူးဆိုတော့အဲ့ဒါ1993-94ပေါ့ဆိုတော့အဲ့ကလေးကနေထုတ်ခွင့်မရလိုက်တော့ကျမလည်းမထုတ်ရတော့ဘူးပေါ့လေမထုတ်ရတော့ဘဲနဲ့အဲ့ဒီဒီတိုင်းမှနေလိုက်နဲ့ကျမ2009မှာအမေရိကကိုရောက်တယ်အဲ့ဒီစာအုပ်ကထူးထူးခြားခြားပေါ့လေဟိုကပေါ့ဗမာလိုထုတ်ခွင့်မရဘဲနဲ့အင်္ဂလိပ်လိုအရင်အမေရိကမှာထုတ်ခွင့်ရခဲ့ပို့ပေါ့အဲဒါပေမဲ့2016မှာကျွန်တော်တို့ဒီနိုင်ငံရေးအပြောင်းအလဲနဲ့စာပြစီစီရေးတွေလည်းမရှိတော့တာနဲ့ဗာနဲ့ဆိုတော့2016မှာတော့ဘာမှလို့ပြန်ပြီးတော့ထုတ်ခွင့်ရတယ်ဆိုတော့ရောင်းမြန်ဖြစ်သွားတာပေါ့သူကအင်္ဂလိပ်လိုအရင်ထုတ်ခွင့်ရခဲ့တဲ့စာအုပ်ပြီးတော့မှဘာမှလို့ပြန်ထုတ်ခွင့်ရတဲ့စာအုပ်ပေါ့ဒါထူးခြားတာပေါ့နော်ဆရာမဟုတ်ကဲ့ဆိုတော့ဒါကထောင်အတွေ့အကြုံပေါ့နော်ဟုတ်ကဲ့နောက်ခုနမေးကုန်းကဘာပါလဲထောင်အတွေ့အကြုံစာအုပ်ရဲ့ဟုတ်ကျွန်တော်မေးတာတော့ဆရာမဒီစာတွေကြတော့ဘယ်စာတွေအဖတ်များပြီးရောလीဘယ်လိုစာမျိုးတွေအရေးများလဲဆရာမဟုတ်ကဲ့အဲကျွန်မတို့တော့လူတွေကဟိုပါပေါ့အဲဝတ္ထုတို့စာရေးဆရာမလို့သတ်မှတ်ကြတာပေါ့တကယ်လဲကျွန်မကဝတ္ထုတို့တွေကြီးပဲအများကြီးရေးခဲ့တာဟိုဝတ္ထုတို့ essay ပေါ့လीဟုတ်တော့ဝတ္ထုတို့ဆိုရင်တော့အခုဆိုရင်တိတ်တောင်မမှတ်မိတော့ဘူးအနည်းဆုံးတော့အပုတ်300ပေါ့300-400ပေါ့လीအဲ့လောက်ရေးခဲ့တယ်အဲဘာလို့လဲဆိုတော့ကျမကဒီဝတ္ထုတို့ဆိုတာကသူကအကန့်အသတ်ရှိတာဟုတ်သူပေးထားတဲ့ဝတ္ထုတို့ဆိုတဲ့စကားလုံးနဲ့ဝတ္ထုတို့ဆိုတဲ့ကန့်သက်ချက်နဲ့ကိုက်ညီတဲ့စာမျက်နှာထဲမှာဒီလူပအောင်ရေးရတာပေါ့ပါအောင်လို့ဥမာဘဝအကြောင်းရေးမယ်ဆိုလည်းဘဝတစ်ခုပေါ့ဒါမှမဟုတ်အတွေ့အခေါ်အကြောင်းစိတ်ခံစားမှုအကြောင်းရေးမယ်ဆိုရင်လည်းအဲ့ဒီအကုန်လုံးကိုဝင်အောင်ဒီကန့်သက်ချက်အထဲမှာဖြတ်ခနဲဖြတ်ခနဲပြရတာပြီးလို့ရှိရင်ဒီခံစားမှုလေးတွေဆွဲခေါ်သွားရတာနောက်ဆုံးထိမိမိအဆုံးတက်ရတာပေါ့အဲ့ဒါတွေကျွန်မကြိုက်တာပေါ့လေဟုတ်ကဲ့ဒီလောက်ဆာမန်နာလေးအတွင်းမှာဖွက်တဲ့နေရာလေးကြတော့ဖွက်တဲ့နေရာလေးကြတော့ဖော်ပေါ့ဆိုတော့ကျွန်မအဲ့ဒါကိုကြိုက်တယ်နောက် essay ဆိုလို့ရှိရင်လည်းဒီလိုပဲ essay ကြပါတော့လဲဒီကိုနေ့တိုင်းနေ့စဉ်မြင်နေတွေ့နေကြအဖြစ်အပျက်ဒီခံစားမှုတွေကိုအဲ့လိုရိုးရိုးရှင်းရှင်းလေးတွေကမှတခုခုကိုဆွဲထုတ်ပြီးတော့ဗောနော်ဒီအတွေ့တခုခုကိုဖြစ်ဖြစ်အဲဘဝတသနာလေးတခုခုကိုဖြစ်ဖြစ်အဲ conclusion လေးချပြီးတော့ဒီအပေါ်ပိုင်းကဒီကိုယ့်ရဲ့နေ့စဉ်မင်းနေကြတွင်းနေကြလေးတွေနဲ့ပြန်ပြီးခြိတုတ်ပြီးအဆုံးသတ်ရတာမျိုးကြိုက်တယ်ဆိုတော့ဟုတ်ကဲ့ကျွန်မရဲ့စာရေးသူတယောက်အနေနဲ့ရေးရတာကြိုက်တဲ့အပိုင်းပေါ့ဒါပေမဲ့ဆန့်ကျင်ဘက်အနေနဲ့ကြတော့ကျွန်မဖတ်တဲ့နေရာမှာကြတော့ခုနကတော့ပြောတဲ့အထက်မှာပါသွားပါသေးတယ်ဖတ်တဲ့နေရာမှာကျတော့ကျမကခုနပြောတဲ့ဒီလေယူတုံတုံလိုမျိုးပြီးရင်ဒေါ်ခင်နှင်းယူရဲ့ဝတ္ထုရှည်ကြီးတွေမွေးတို့အဲနောက်တစ်ခါဒီအဆမအကြီးတက်ကတူအမြစိန်ရဲ့ဝတ္ထုရှည်တွေရှိတယ်အမြစိန်တို့အဲပြီးလို့ရှိရင်ဆရာတကုံတာယာရဲ့တွခစ်ကိုရောင်းရမည်မှာမလွဲပါတို့ကျမအဲ့လိုဟာမျိုးတွေပို့ကြိုက်တယ်ဖတ်တဲ့တရားအနေနော်တကယ်ကိုနောက်ခံအဲစကားကြည်ကြည်နဲ့လူတွေအများကြီးရဲ့ဘဝတွေနဲ့တိုင်းတိုင်းဝိုင်းဝိုင်းပါဝင်ပတ်သက်နေတဲ့
ဝတ္ထုတွေမျိုးတွေဖတ်ရတာပိုကြိုက်တယ်ဟုတ်ကဲ့ဆရာမဟုတ်ဟုတ်ကဲ့အခုတော့ကိုညင်ညင်တောင်ကြီး channel ပါအချောင်းအရာတွေကိုနားဆင်ကြည့်ရှုပေးလို့အချိုးပင်ကျေးဇူးတင်ရှိပါတယ်ခင်ဗျာဒီအစီအစဉ်ကိုကြိုက်နှစ်သက်တယ်ဆိုရင်တော့ subscribe နဲ့ like လုပ်ပြီးတခြားသူတွေကြည့်ရှုနိုင်အောင်ကြံလည်မျှဝေပေးပါကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာရှင်လန်းချမ်းမြေကြပါစေ